ုကကိုမစစ်စံပြောရပေါ့နော်ကြည်သူတွေကိုတပိတ်ဆောင်ဖို့အတွက်ဟုတ်ကဲ့ဒါတိုက်တွန်းသွားမှာပေါ့ဆိုပြီးတော့ပြောကြတယ်အဲ့လိုပြောကြတဲ့အချိန်မှာတကယ်လို့များပေါ့နော်2010ရွေးကောက်ပွဲအောင်မြင်သွားမယ်သူတို့ကတော့လုံးပါပဲအောင်မြင်သွားမယ်ဆိုရင်အဲ့ဒီပေါ်မှာဒီဘက်ကလေပေါ့အလားလားဘလို့မြင်မလဲတော့ဘာလုပ်နိုင်မလဲโอเคဒါ very good question မင်းဒီမှာသိကောင်းတယ်ဒါဖြစ်နိုင်တယ်ဒီမှာပြောတယ်ဆိုတာလေကိုရိုးလက်ကြုံနေပြီမနထောက်ရှစ်ဖွဲ့စည်းပုံခြေကဥပဒေနောက်ပြောတာညီလာခံကြီးလုပ်ခဲ့တာသူတို့ကလက်ရှိလောလောဆယ်မှာအာဏာရနေတယ်ဆိုတာဖြစ်နေတယ်အဲ့တော့သူတို့အနေနဲ့သူတို့လုပ်ချင်တဲ့ဟာတွေလုပ်ဖို့ရှိတယ်ဒါပေမဲ့သူတို့လုပ်လို့မရတာတစ်ချက်ကတော့တိုင်းပြည်ကောင်းအောင်တော့အဲ့ဒီနည်းနဲ့လုပ်လို့မရအောင်အဲ့တော့အဲ့ဒါဆိုလို့ရှိရင်တော့သူတို့စတင်တဲ့အင်အားစုတွေအဆက်ရှိနေမှာပဲအဲ့တော့မြို့သားဒီမိုကရေစီဖွဲ့ချုပ်ကလည်းဆက်တိုက်နေပါပဲတိုင်းသားတွေလည်းတိုက်နေပါပဲကျောင်းသားတွေအလို့သမားတွေရောဗမာပြည်လက်ရှိသူတို့ခြေကံဥပဒေကြီးကိုဟလာမပြင်မဲနဲ့ရေကောက်ဘုတ်ကိုတစ်ဖက်သက်ဇွတ်လုတ်သွားရင်သူတို့ထင်ထားတာကသူတို့နိုင်ငံတကာအသိမှတ်ပြုသွားမယ်ငါတို့ရေကောက်ဘုတ်နိုင်ပြီလို့ထင်တယ်လက်တွေ့မဟုတ်ဘူးဆိုတော့သူတို့သိလိမ့်မယ်အဲ့ဒါကိုမကြခင်သူတို့နောင်တရလိမ့်မယ်ရေကောက်ဘုတ်ပြီးတော့နိုင်ကောင်းနိုင်သွားနိုင်တယ်ဒါပေမဲ့ it's okay ဒါကိစ္စမရှိဘူးကျွန်တော်တို့လည်းဆက်ပြီးတိုက်ပွဲဝင်ရမယ်ဘာဖြစ်လို့ဆိုတော့လက်ရှိဖြစ်နေတဲ့ဗမာပြည်ရဲ့နိုင်ငံရေးစီးပွားရေးလူမျိုးပြဿနာတွေကိုဒီအခြေခံဥပဒေရာရောဒီရွေးကောက်ပွဲရာရောဘာတစ်ခုမှအာမခံချက်မရှိဘူးဘာတစ်ခုမှမဖြေရှင်းထားလို့ဖြစ်တယ်အခုဒီဘက်ကအုပ်စုအမျိုးကြီးပေါ့နော်ပြည်တွင်းမှာရုပ်တရက်ခြားတဲ့အစိုးရဖွဲ့စည်းဖို့တွန်းအားပေးနေတဲ့သဘောကြီးရှိဖြစ်ပါတယ်အဲ့တော့ပြည်တွင်းမှာရောအဲ့ဒီဟာကိုလိုက်လုံနိုင်မလားအဲ့ဒါတော့လုံအောင်စူးစမ်းရတော့မယ်လေအဲ့တော့လုံအောင်စူးစမ်းရမယ်လို့ကျွန်တော်တို့တိုက်တွန်းနေတယ်ဘာကျွန်တော်တို့မှအချိန်ရှိတော့ဒီတိုင်းကျွန်တော်ရှင်းရှင်းပြောရအောင်ပြောရအောင်တော့ကျွန်တော်တို့အသေးခံမလားတိုက်ပြီးတော့အောင်ပွဲကိုရယူမလားပေါ့ဆရာကြီးဝင်းတရားလည်းပြောနေပြီခုဟုတ်လားတောင်ဆန်းစုကြည်ရဲ့ message ကလည်းပြောနေကြပြီဒါဟာအားလုံးရဲ့နောက်ဆုံးတိုက်ပွဲကြီးလို့ဖြစ်သွားပြီအဲ့တော့ကျွန်တော်အနေနဲ့တိုက်တွန်းခြင်းနဲ့နောက်ဆုံးတိုက်တွန်းခြင်းတာပေါ့လေရပ်ပေါင်း60အတွင်းထဲမှာအထွေထွေဟုတ်လားနိုင်ငံလုံးဆိုင်ရာလူထုအုံကြွမှုကြီးကိုဆင်နွှဲကြပါလို့ကျွန်တော်အနေနဲ့တိုက်တွန်းနေတယ်